就忘记了。Stiffy 给我，让 Crutching 也扫完嘛，去拔的。好了嘛，嗯，我拔的嘞，拔的嘞。OK， 都忘记了，拔完叉嘛，去拔的。OK， 那啥没？这样 OK， 等那个 Random。OK， 拉。过不来了，哟，我把我的如果来了不哎 sorry 看来 OK record 来了不没用了 sorry 哦耶本来也漏完了漏完有没有啊漏完没有被漏完有漏的有漏的有有有漏的哈哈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 哎呀！哎，对，我都俺都叫 pro 哎，我。嗯，可叫来没来？空手了，空手了。哎，俺们家的呀，没办没要皮。没。哎呀呀，姑爷，不是我做姑爷，哎，中汉的姑爷。下棋。我们家的千万不提的了，没家。没啊，不用看，没有啊，家里的话，没有，没老钱的了，没有，没老钱的了，俺家里的皮包。啊，没有呗。没有。哎，不包了呗，那不么对呀嘞？要不别的要，不别的要，我俺奶奶话的过呀。哎呀，这样，不叫咩？不倒地啦，地精。哎，不嘛，别地来着。我就挨他妈的，他送我喂。哎，先搞人嘛，大爷。哎。哈哈哈哈哈！我的。哎呀，阿弟，要俺爸咪？要俺爸嘛？拜拜。哎呦，鸡越过来。哦，我鸡毛还不对。过来，我来喽。嗯，不去了。我来来去，来来去，去去去。我来来。大家一点没有修改。来来去，跑我来来去，来来去。啥子？一个。哎呀，哎呀。东歪里歪。妈那，那是。哎，小那边嘛，那个有点。哼哼。来来来来！俺没说你，是不是？哎呀，我也该报了，那娘嘞！来得来得来得！小一娃嘞，来呗！小一来呗，那一娃嘞，来高嘞！哎呀，不老嘞！爸，对了，今朝我都没拿月皮包，咱今朝下月皮包。来！哎呀，我的月！啊，爸爸，没爱钱的呀，爱钱的，哎。哎呀妈，没有 AC， 现在都没业务哎呀！哎，啊，没有 AC 了，我们就那样过了的，哎，想不明白。得，啊，对这不爱买皮包嘞，啊，对了，没有多久了，钱开到嘛皮包，可说呢，多久了，钱开来了。哎呦，这个钱开的，要有老板的。来，安心来。喂，好好玩嘞，那明天是放的。我的妈，可说呢，米呀，我这个股票里，好米呀嘞，股票里嘛就。我还没票，多着了，钱开来吧。嘿嘿嘿嘿，票也，开得快。反正多，哪里买皮包？哎呀，没有，俺老母叫那刘光。都钱开来点了，哎，谢谢，钱他开吧就。哎呀，俺都来钱开皮包。对吧，没对来，对了。哎呀，俺得来了。嗯呗，过来转嘞，过来转嘛。给，走，塞我别的路上走呢，拿牙签嘛去拔，不然不重要喂。拿不。塞我别路钱，就来这种跑龙干嘛呗？皮包嘞。一天嘛呗，帮我干嘛？哎呀，有嘛来着？你看我一路走路家没停，哎家的，哎，不能不要，哎呦，我臭不要命，对方要碰啥？啊，隔壁一毛了，你碰歪我的，哎呀，你搞这来，来了玩俺弟的，要打也要礼貌了，要，啊，要也不礼貌，我爷爷，妈，没人了吗？没拉那个你。姑娘又对了，没对。姑娘又对了，不对劲的呀！骗我老土，烂土！哎，终于来没有？叫我玩的光。哎，妈妈没有。叫我骗烂土哟！对来不对我？装逼的没哪里？当什么没来我？没来我？都来的我大姨啊！叫阿妈，阿我跑了 outside。outside。喂吧，姑娘土。姑娘呀，单位的没变吧？要过不站。我不得，哎呦，哎呦，单子哇，单子哇，啊，俺还呀，我上来就这种，你带来呗，都哎，你弄那八娃吧，不论说这种三巧路。俺奶奶，
ရထားတာမှာနော်ဒီထားမှာရောက်ရဲ့မီယာနဲ့ဗဒန်နဲ့မြားပြိုင်ပြည့်ထိုးပါထိုးပါပြန်ထိုးပါပြောင်းငါပဲနိုင်ပါဟိရောတေးပြီငါသေးပြီတော်တော်အာရောက်ကတိလေးကဲအခုဆိုတော့မနိုင်ပါဘူးဗျာဘာဆိုစာနုလို့ပါအပေါ်တက်တော့လေပေါ်တက်လာကိုရကျွန်းရဲ့အော်တိုဝင်းဗာလေအော်တိုဝင်းအော်တိုဝင်းအော်တိုအော်တိုဆတ်မိုင်းရောအာရရထားလာတော့ပဲအာရောရောမလုံးပါနဲ့ရောမလုံးပါနဲ့အာမလုံးပါနဲ့အာရောနိုင်ရောအာအဲ့လိုပဲကျွန်တော်လိုပဲနိုင်ငံလေးသူများကိုသွားမမဲပါနဲ့မဲကျွန်တော်လိုပဲဟဲ့ရောခံစားရမှာလေဖြစ်တယ်အဲ့လိုညဝေပြီးရကိုခံအာရလက်တယ်လက်တယ်လက်တယ်ရှင်လက်အာရရလုံးဝလုံးဝမလိမ့်မလိမ့်ဒီကလက်တယ်မြန်မာနောက်ဆိုကဒီလိုမြန်မာနောက်မဆော MBD လေးအရှိတုံလမ်းချီမြန်မာမြန်မာဒီအနောက်တော့လှည့်ကြည့်လိုက်မရှိမဆိုင်လည်းတော့ကွာတော့ဘုံကလက်ဟောမဘုံနေအောင်ဖြစ်ပြန် TND ဟိရောေဘာလဲကြောက်ပါကြောက်ပါကျွန်တော်ကြောက်ပါဂျိုးบ๊ายบายจบว่ะดิสิว่ะว่ะน็อตบัดปูอะคูဆိုရင်တော့ဒီပွဲနိုင်သူอ่ะဆိုရင်တော့แชมเปี้ยนแชมเปี้ยนพลาสติกพินไลท์โทเนี่ยลุบอ่ะนี่อ่ะโทเนี่ยงาตับเอ๊ะแลลุบอ่ะดิลุบอ่ะดิลุบอ่ะดิเนี่ยจกจกลุบอ่ะไม่จกเลยเหรออ้ายอ่ะดาปยกว่ะลุบอ่ะนี่ลุบอ่ะนี่ลุบอ่ะลุบอ่ะนี่เย้อะคูဆိုရင်တော့ဒီပွဲอ่ะနောက်ဆုံးဒီပွဲနိုင်เนี่ยလို့อ่ะဆရာလေးတိုင်းလေးတိုင်းပါသိကြပါလေအလဲငုံလေတွေ့ရမြင်ကွာအာရပါကွာအာရတိလည်းမတိမြမပြီတော့ကွာနောက်ကလည်းကြည့်လည်းမရှိရဟုတ်ကဲ့အခုဆိုရင်ဝင်းတော့လာကျွန်တော်ဖြစ်သွားပါပြီယေးအခုဆိုရင်တော့ကျွန်တော်သူနဲ့ဘောလုံးကန်တော့ပါဖြစ်ပါတယ်โอเคလာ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 မင်းလာမင်းလာငုံနိုင်ပါဖို့ဘာဆိုငါဘောလုံးပွဲမှာဆိုရှင်အရန်တော့သူညော်ချက်မြေငါအဲစပွဲစားလောကမှာဝမ်ရူဘီကြော်ကြော်တွင်နမည်နဲ့ရာရာဒူဆန်စစ်ပလေးစ်ပါကုန်ပြီအဒူဆန်လောကနေကွာ yes ကိုဆိုလို့ဝမ်စားတယ်ကျွန်တော်တကူရပါပါအဲ့တော့ तू ကနုပါလေဟာ wow ဟာယောကျေးဇူးပဲကျေးဇူးပဲအဲ့ तू ကဆိုရင်ကျွန်တော်ကိုကူဆောင်ပြရမှာဖြစ်ပါလေအဲ့လေအနောက်ကိတပါကြာကိုကိုကိုပြန်သွင်းလဲမွေးမွေးမောင်းမောင်းခရတင်းရဆိုရင်တော့ဖြစ်အရောက်နုလှပါတော့နုလေဆိုကြည့်လိုက်ပါဘောလုံးလာမကန်နိုင်ဘူးဟာရောက်တော့ကန်တော့ကလာမနိုင်ရခိုင်းနေတယ်ကွာဟာရောက်ရေဘုဆိုသူလောက်နုလေဆိုကြည့်လိုက်ဒီပွဲမှာတော့ဟာငါးပွဲနိုင်လို့ရှင်နိုင်မှာပဲဖြစ်ပါတယ်ငါးပွဲကြီးတင်းချောင်းလာငါးပွဲတယ်ငါးပွဲတယ်မင်းတောက်တာမင်းငါ့ကိုနိုင်မှာမဟုတ်ပါဘူးအခုဆိုရင်တော့ဖြင့်ငါ5ဝါးရပါ။အားရ5ဝါးတယ်။ဟာ။ဒီပါကွာ။သူမတော့ YouTube channel မရှိပါဘူးဆိုတော့သူကလူလို့ကွာ။အရန်လိုက်တာ။ကာမနိုင်ရခိုင်ပြီ။ omelet ကောင်းလို့ရှိပါ။ Okay, သူက omelet ကောင်းတော့ဒီပဲဖြစ်ပါ။ Okay, ဒါတော့ကျွန်တော်ရဲ့ omelet ကောင်းပါ။သွားရအောင်လာနေ။ဒီမဲ့သွား။ဟီး။အေးရမရိုင်းလိုက်တာကွာ။ကလာမနာရခိုင်မေယောငါ့ကိုပဲကန်နေမင်းငါ့ကိုကန်လာလားဘောလုံးကန်ဘောလုံးပွဲမှာလာပြီးလူကိုလာကန်အာကိုကူကိုပြန်တယ်ခွဲဝင်းလာတော့ကျွန်တော်တမတ်တုံးပွဲပဲတုံးပွဲပဲတုံးပွဲပဲနော်โอเคဩတေတုံးပွဲ0နဲ့1ပဲဖြစ်ပါတယ်1 0ရေးကိုကြီးပါ0 1ပဲဖြစ်ပါတယ်1 0ပဲဖြစ်ပါတယ်အာရအာရတော့ကန်ကြီးတယ်အာရမင်းငါကိုရမှာမင်းကိုရင်မရှုံးဘူးဟေးရဟေးရကြောင်မင်းတော့မဟုတ်တော့ဘူးကတော်တော့တော်တော့အင်းဟာကဲကြောင်လိုက်ကိုပဲယူကိုသွေးနဲ့ကောင်လေးပဲဖြစ်ပါသူကဆိုရင်တော့ဖြစ်ရှင်နုအကျွန်းနုအဲ့ရောက်ကညက်နေဝီးဟာကွာရနေတို့လို့အနောက်ကိကန်လာလေအဲ့အဲ့အဲ့နေလွဲွာဟာရဝင်လိုက်တော့ကွာမင်းတော့မဟုတ်တော့မင်းတော့မဟုတ်တော့ဘူးကွာရောက်ดิရောက်ดิတော်တော့တော့ပြောရတချင်းတချင်းဆက်ဝေးကလွဲ့လွဲ့ဝင်လို့ရပါဘူးငါတချင်းဆိုပြရဟမ်ဆိုပြီးပါအမလူဆိုတာရောရောမင်းလောက်တရေကြမင်းမိုးကြလာတဲ့အခါ
ရှုံးမပေးလဲကိုအာမကူကအာရခါအာရမကူလေမကူလာကိုကိုကိုပြတွင်းလိုက်အာငါတချင်းစုပ်ပြီလို့မင်းကိုမင်းငါတော့တချင်းလေးပါပြန်မစုပ်ပြီးချင်းစုပ်ပြီးချင်းငါသွားမင်းနေခဲ့တော့ငါသွားပြီ yes yes yeah ဘယ်ဆိုရောကျွန်တော်နှစ်ပွဲ0တဲ့နိုင်ဒီတပွဲနိုင်တော့ဖြစ်ကျွန်တော်နိုင်ရွေးဖြစ်ပါတယ်အော်ဟာရရရရမလုံးတော့တဲ့မလုံးပါနဲ့မလုံးပါနဲ့โอเคตัวอัวเนี่ยบลาวนูเลยสัวปริตัตโตไปជីไล่ป่ะตะวี้วี้เนี่ยบาวี้เนี่ยคือส่วนเนาะตัวตะโกยอ่ะยะเนี่ยอาตีนทาอ่ะอ๋อกูอ่ะดีบวยดีตะบวยงาไหนรู้สิเมี้ยลุเว้ยฮ่าๆคุณน่ะบวยอ่ะไม่ไหนว่ะล่ะไม่หอบงาไหนว่ะเว้ยนี่ไม่ไหนน่ะบวยโอเคดีดีตะโกยไหนเนี่ยตัวนายเนี่ยญาติแม่บ่กวนญาติแม่กูยึดติญาติแม่โอ้วีออเรโอเคโอเคเชลันအန်ဒီအာအန်တော့လာโอเคခလိုက်ငါဒူစာစစ်ပလက်စကားတုံးလာခွေးလေးတော့နည်းနည်းထွက်သွားဒါပေမဲ့ကောင်းလေးတကောင်ကမနိုင်သေးပါဘူးကွာဟာရတဲဝင်သွားတဲကြီးနော်အကိုကိုကိုပြန်မသွင်းကြည့်ဘူးဟာရညာနေနေညာငါတင်းသွားကိုကိုကိုပြန်မသွင်းကြည့်ဘူးကွာမင်းကသွင်းလိုက်ပါဘာဖြစ်လဲနောက်ရက်တကြရင်ကျွန်တော်သူနဲ့ဂိမ်းသူစောဖို့တော့အစီအစဉ်လေးရှိပါဘာဂိမ်းလဲဆိုတော့ကျွန်တော်မသိပါเออได้เมียไม่จ้วบอกกว่าโหดิฉันยันหนูเลยฉันยันหนูเลยだแม้ไมโครบอกตัวเสียไอ้ฉันแทจ้วบาโอเคกูสมัยเนาะวินนะฮะสมัยเนี่ยฉันโดนไปกว่าดิจิ๊วโอเคกูสมัยเนาะพี่ตูนเนี่ยฉันเนี่ยสู้ว้ายๆแหละไม่เข้าป่ะตูนเนี่ยฉันเนี่ยตะพั่วကျွန်တော်တပွဲကိုကတက်တက်တပွဲကိုပါ2កောင်နောက်2ယောက်လည်းប៉ပါတယ်โอเคအခုတော့4ယောက်ចုံးมาဖြစ်ပါတယ်စားလိုက်ရဒီဘောမှာเซบวยနိုင်เนี่ยลูกอ่ะสูงเนาะอนาญาชี้ไปတော့งา2บวยနိုင်ทันบอลกั่นน่ะ1ใบมาแล้วเราไมโครมาเสียอีกป่ะเราแท้อีกอ่ะอย่าอย่าทิ้งเนี่ยผิดว่ะอีกทิ้งเนี่ยทันเลยทิ้งเนี่ยลูกอ่ะอ๋อไทบ่โอเคกูสอนอ่ะทําอีกว่ะทิ้งเนี่ยเว้ยทํามาล่ะอืมโอเคตัวทิ้งสู้จนทิ้งเนี่ยฉะมาจนก่อนยังจ้วมาจนตัวอ่ะอวาติ้งผิดไปแล้วตัวสอนเนาะเนี่ยบาเป็นเนี่ยป่ะรัวๆน่ะอย่าเต็มဖြစ်ပါတယ်โอเคมีแต่ไอ้อ้ายบ๊ายบายแมะดาแมะมีงาตะเป๋อนายผู้ด้วย10นิดเหี้ย10นิดสู่เลยหามีตะเป๋อตู้เอาคงจ๋าว่ะยังตึกล่ะคงชะเลยทีงาตะเป๋องาตะเป๋อกูยังจิอ้ายงาตะเป๋อไม่มานานอะตะเนี่ยล่ะชี้อีว่ะจุ๊บจองตะเป๋อเต็มซ้องว้ายนี่มาตะเต็มตู้ตีนดีนะก๊อกปอกล่ะตีนดีหมดว่ะบงยายๆไอ้บงนี่ซ่าเลยมีตะเป๋อမင်းတို့ကလွင့်ထော်ပါလေ။မင်းကဘာလို့ငါရှိလား။ဟမ်ဆရာကြီးလား။ဆရာကြီးလား။ဆရာကြီးလား။ရောက်ရေလောက်ကြပါဦး။တွေ့တာငါနေရာမရွေးပဲမင်းတို့ချ။ငါဆရာကြီး။ဟုတ်ကဲ့။ပရိုပရိုကြီးပါ။ဟာပြောလိုက်လေခေါက်စကားလေ။ဟုတ်တယ်ဟုတ်တယ်မှန်တယ်။ဟာရောက်မင်းတို့ကနှစ်ယောက်တစ်ယောက်ကွာမင်းတို့ရစောင်းသိပ်ပင်ဖြူပြ။မင်းတို့စောင်းသိပ်ပင်ဖြူတော့ကြီးလား။အဲမင်းတို့ဖုန်းစမ်းလား။တော့ပြေးပြေးကိုဆိုရင်ကျွန်တော်တို့ကနှစ်ပွဲနိုင်တယ်။ तू आ ဆိုရင်တော့ဗာမင်းတို့တပွဲပဲရှိတယ်။မင်းတို့ထင်ရနှုတ်ရပါချင်းတယ်မင်းတို့ကဗာစာပါပါ။စာပါအက်ဒီတာ။အေးရေးလွတ်လို့ရတဲ့ဂျစ်စီ။ဟုတ်ပါစာပါအက်ဒီတာဟုတ်လား။မင်းတို့အဖွဲ့ရပါအက်ဒီတာ။မောက်မင်းအကောင်မေး။ကျွန်တော်နည်းနည်းရိုင်းဝင်တောင်းပါမယ်။စာပါအက်ဒီတာ။ Fuck you man မဟုတ်။ဗာအက်ဒီတာ။ဘယ်လိုပြဆိုင်လို့လဲ။ဝဝဝဘာဘာမင်းတင်းနေမယ်ဗျာထိုးအေးစာပါထရက်ကောင်ရန်ဝင်ရောက်ခဲ့ပါဗျာမင်းဝင်ရောက်ခဲ့မရောက်ပါစာပါထရက်ကောင်နေအသိနုပါတူတော့စာပါထရက်ကောင်ရောက်ရောက်တော့အော်ရောက်အော်ရောက်မပြေးနဲ့ရောက်မလို့ရောက်ပြေးနဲ့မလို့အာရမင်းတို့ကွာအာကျွန်တော်တေတော့မယ်သူတို့မင်းတို့နှစ်ယောက်တယောက်ကွာမင်းတို့ကဒီကောင်တို့ကရောက်ဘာမှဆိုမလားချားလိုက်ရောမင်းကနိုင်ပါလဲမဟုတ်ဘူးရစာဘာထရက်ကောင်ကြီးအသိနုပါစာဘာထရက်ဂိုင်းစတိုင်းအောင်လောင်းနုပါစာဘာထရက်ကသူ့တပည့်လေးဆိုပြောမနေနဲ့တော့ငါပြောရမလို့ငါပြောရအောင်ဟာရောတကယ်ကြီးသိပါရရဖုံးစုလိုက်ငါတိုင်းွက်တယ်ငါတပည့်ကမေးတပည့်တည်းရောက်ရောက်အာမဝင်ဝင်ဘူးဆိုဖြစ်ဘာပွဲလေးပွဲဟဲ့ရောက်လေးပွဲဖြစ်ပါလေငါမင်းတို့နိုင်ထားတယ်ပြီးတော့ရှင် TV တို့ငါ YouTube ပေါ်တင်လိုက်မင်းသွားကြည့်သွားအမ်တီလာဘူးကြည့်ပါမင်းတို့ကွာနှစ်ယောက်တယောက်ပဲငါ့ကိုလာလာလုပ်နေကြတယ်နှစ်ယောက်တယောက်ကမဟုတ်တော့တေးလိုက်တေးလိုက်တော့အတိတ်ဝိုင်းရတကယ်တိတ်ဝိုင်းအဆာဝထရက်ကောင်ကြီးအားမပေးပါနဲ့ကျွန်တော်
ကျွန်တော်အဖိုးရဲ့အကောင်ကြီးကိုပဲအားပေးပါပါဆိုစာတော်ထွက်ညံ့ပါဒါမျိုးနှစ်ခါနိုင်ဟဲ့နော်ဟေးသုံးစာပဲကိုရင်းနဲ့နှစ်ခါမီးဟာရောမမိလိုက်ရေကိုရဲ့အဲ့လိုပဲကိုဟာဟေးရဲလိုက်တာတဲ့မင်းငါတပည့်ကိုမနိုင်ဘူးရာသမိုင်းနဲ့ရာသမိုင်းစကားတွေပြောပါရာလက်တယ်လက်တယ်လက်တယ်ဒီပါကွာပန်းခွက်လာပြီကွမင်းတို့ဘောင်းငါတယောက်တယောက်ပဲလုပ်လေပြီးနိုင်တာလည်းမဟုတ်ဘူးပြင်းနေရမလို့အားရမရိုင်းနဲ့မရိုင်းနဲ့ငါကလေးချန်တယ်ကွာနီကီရဲ့စကားတွေပြောပြင်းနေရမလို့အေးရ别到了呀。